အားလုံးပဲမင်္ဂလာပေါင်းနေပြီးတော့ကြားပါစေလို့ဥစွာနှုတ်ခွန်းဆက်ပါတယ်ခင်ဗျာကြောကြော language channel ကနေပြီးတော့မိတ်ဆွေများအားလုံးကိုနှုတ်ထွေးစွာကြိုဆိုပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့မိတ်ဆွေတို့အတွက်ဒီမျှဝေပြီးတော့မှသင်ကြားပေးတဲ့သင်ခန်းစာကတော့ပြီးခဲ့တဲ့ဒီဗီဒီယိုသင်ခန်းစာမှာဆိုလို့ရှိရင်ဒါဝဟာရစကားလုံးလေးတွေကိုသင်ကြားပေးခဲ့ပြီးဖြစ်တယ်အဲ့ဒီဝဟာရစကားလုံးလေးတွေကိုဒီနေ့အသုံးပြုပြီးတော့မှdaily use နေ့စဉ်သုံးစကားလုံးတွေနေ့စဉ်သုံးစကားပြောဝတ်ကြတွေနေ့စဉ်ကိုယ့်ရဲ့ဒီထိုင်မှု life ထဲမှာနေ့စဉ်ပြောနေတဲ့ဒီdaily use လေးတွေနောက် conversation စကားပြောအပြန်အလှန်စကားပြောတာလေးတွေကိုကျွန်တော်ကဒီနေ့မိတ်ဆွေတို့ကိုဒါသင်ကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီနေ့မှာဒါပုဂ္ဂလနာမ်စာလို့ခေါ်တယ် I we you they he she it ပေါ့နော်ဒါအားလုံးလည်းသိပြီးသားပုဂ္ဂလနာမ်စာက I we you I we you I we you they he she it I will you they he she it ဒါဟာပုဂ္ဂလနာမ်စာတွေဒီနေ့မှာတော့ဒီပုဂ္ဂလနာမ်စာဆိုတဲ့ I will you they he she it ဆိုတဲ့စကားလုံးတွေကိုသုံးပြီးတော့မှဒါမေးခွန်းအမေးဝတ်ကြပေါ့ကတာပုတ်တွေကိုရှိပို့ပြီးတော့မှဒါအမေးဝတ်ကြပုံစံလေးတွေကိုဒီနေ့ဒါစာကြောင်းတွေကိုကျွန်တော်တို့ဒါမိတ်ဆွေတို့ကိုသင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့နှုတ်တရနေဖို့ဆိုလို့ရှိရင်တော့ I am ပေါ့နော် I am အဲ့တော့မေးခွန်းပြီးမှဆိုလို့ရှိရင်ဘယ်လိုပြောမလဲAm I question mark လေးနေပေါ့နော် we are we got we are အဲ့တော့မြေကိုပြီးမဲ့ခါမှာဆိုလို့ရှိရင် are weနော် you areမြေကုန်ပြီးတဲ့အခါမှာ are you they are ဒါ they are အဲ့တော့မြေကုန်ပြီးခြင်း are they question mark လေးလာမယ် are they he is he she isအဲ့တော့မြေကုန်ပြီးခြင်း is she it is မြေကုန်ပြီးခြင်း is itဒါကပုဂ္ဂလနာမ်စာဆိုတဲ့ I will you they he she is ဆိုတဲ့ဒီ subject pronoun တွေကိုမေးခွန်းမေးတဲ့အခါမှာဒါ verb ကိုရှေ့ကိုထုတ်ပြီးတော့မှမေးရတယ်နော် verb ကိုရှေ့ကိုထုတ်ပြီးတော့မှမေးရတယ် okay ဒါဆိုရင်ဝိသကြောင်းစပြီးတော့မှဖတ်ကြည့်ရအောင်ပထမဆုံးခေါ်ကြက Am I an English teacher အဲ့တော့ verb ကိုရှေ့ထုတ်မိတဲ့ I နော် subject နဲ့လိုက် I ပြီးတော့English teacher ဒီ countable noun ဖြစ်တဲ့အတွက်ရတဲ့ရတဲ့အတွက် article တရတန်နဲ့စားတဲ့နေရာမှာ article n ကိုသုံးတယ် Am I an English teacher ကျွန်တော်ဟာအင်္ဂလိပ်စာဆရာတယောက်လားကိုယ်ကမေးတာပေါ့နော်ကိုယ်ကမေးတယ် Yes you are အဲ့တော့ I နဲ့ပြီးတော့တခြားသူက you နဲ့ဖြစ်တာပေါ့ Yes you are ဟုတ်ပါတယ်မင်းကအင်္ဂလိပ်စာဆရာပါအဲ့မဟုတ်ရင် No you are not မဟုတ်ပါဘူးမင်းကအင်္ဂလိပ်စာဆရာမဟုတ်ပါဘူး You are a Burmese teacher you are a Burmese teacher မင်းကမြန်မာစာဆရာတယောက်ပါနော် Am I an English teacher Yes you are No you are not you are a Burmese teacher daily use ပါပဲเนาะမိတ်ဆွေတို့အတွက်ဒါကအခြေခံဒီဝတ်ကြလေးတွေကိုသုံးပြီးတော့မှဒီလွယ်ကူတဲ့ဒါစာကြောင်းလေးကိုကျွန်တော်တို့ကဒါလေ့ကျင့်တာပဲဖြစ်ပါတယ်เนาะလေ့ကျင့်မှာဒီနေရာမှာလည်းပဲအစားထိုးပြီးတော့မှလာအင်္ဂလိပ်စာဆရာနေရာမှာတခြားဂျပန်ဆရာကိုရီးယားဆရာကိုယ့်ကိုပြန်ဖြေပေါ့နော် I နဲ့မေး you နဲ့ဖြေဒီလိုမျိုးလေးတွေ practice လုပ်ကြည့်ပါဒါဆိုရင်အင်္ဂလိပ်စာကျွန်တော်တို့အများကြီးသွားပါတယ်စာကြောင်းတွေအများကြီးရလာမယ်ပေါ့နော် Am I an English teacher Yes you are No you are not You are a Burmese teacherမင်းကတော့မြန်မာစာဆရာတယောက်ပါ Number 2 Are you a film star မင်းကရုပ်ရှင်ဇာတ်ဆောင်တယောက်လား Are you a film star မင်းရုပ်ရှင်ဇာတ်ဆောင်တယောက်လား Yes I am ဟုတ်ကဲ့ကျွန်တော်ကရုပ်ရှင်ဇာတ်ဆောင်တယောက်ပါမဟုတ်ဘူးဆိုလို့ရှိရင် No I'm not
No I am not မဟုတ်ပါဘူးကျွန်တော်ကရုပ်ရှင်ဆက်ဆောင်မဟုတ်ပါဘူး I am an engineer I am an engineer ကျွန်တော်က engineer တယောက်ဖြစ်ပါတယ် Are you a finster Yes I am No I am not I am an engineer နော်ကျွန်တော်မျိုးလေးဒါမေးတယ်ဖြေတယ်ယူနေမေးတယ် I နဲ့ဖြေတယ် I နဲ့မေးတယ်ယူနေဖြေတယ်ကိုယ့်ကိုတရားလေးလေ့ကျင့်လို့ရပါတယ်နော်လေ့ကျင့်မှမရှိလေပဲဒီလိုမျိုးလေးနဲ့ဒါ practice လုပ်လို့ရပါတယ်နော်စာကြောင်းလေးတွေကိုဒီနေရာမှာဟောပါရစကလုံးဒီ vocabulary စကလုံးတွေကိုအစားထိုးပြီးတော့မှစာကြောင်းတွေတောက်လျှောက်ကျွန်တော်တို့ရေးသွားပါပြောင်းပြီးတော့မှပြောပါလေ့ကျင့်ပါနော်ထက်ကလေ့ကျင့်မယ်ဆိုလို့ရှိရင်ဒါကျွမ်းကျင်လာပါလိမ့်မယ်ဒါအခြေခံကျွန်တော်တို့ basis ဒါ conversation လေးတွေဖြစ်ပါတယ် basis daily usage လေးတွေဖြစ်ပါတယ်အသုံးလေးတွေဖြစ်ပါတယ်နံပါတ်3တော့ကြည့်ရအောင်is he နော်ဒါဒီအမေဝကြဖြစ်တဲ့အတွက်အမေဝကြမှန်သိရတော့ကနေဘာထည့်ပေးရမလဲ question mark တွေထည့်ပေးရမယ်ဒါလေးတစ်ချက်တည်းချပြပါနော်စကားပြောတဲ့ခါမှာတော့ is he a worker question mark လို့မျိုးဆိုပါအောင်နော်စာရေးတဲ့ခါမှာတော့ question mark ထည့်ပေးရမယ် is he a worker is he a worker is he a worker worker သူကအလုပ်သမားလားနော်မေးရမသိတော့မြဲ is he a worker is he a worker သူအလုပ်သမားလား yes he is yes he is yes he is ဟုတ်ပါတယ်သူအလုပ်သမားပါ no he is not no he is not သူကအလုပ်သမားမဟုတ်ပါဘူး he is a preacher he is a preacher preacher သူကတရားဟောဆရာတယောက်ပါတရားဟောဆရာဖြစ်ပါတယ် is he a worker is he a worker yes he is no he is not he is a preacher ရပါတယ်နော် game မဖို့သွားကြည့်အောင်မဖို့က she is she အဲ့တော့သူမပေါ့အမျိုးသမီးတယောက်ကိုပေါ့မေးချင်တာပေါ့အဲ့တော့ I နဲ့ she ကိုမိတ်ဆွေတို့ကဒီလက်သူတွေကခွဲပြောင်းအောင်လုပ်ပါနော်ကိုတိုင်ပြောတယ်ကိုတိုင်ကျမဆိုရင် I ကိုသုံးရတယ်တခြားမိန်းကလေးတယောက်ကိုပြောမယ်ဆိုရှင်သူမ she ကျမကတော့ I am a student ကျမကတော့ကျောင်းသားပါ she is my friend သူမကကျမရဲ့မိတ်ဆွေပါနော်ဒီလိုမျိုးကိုပြောတယ် I am ကျမကဘယ်သူပါသူကတော့ကျမရဲ့တငယ်ချင်းပါအဲ့လိုမျိုးပြောတာပေါ့ she နဲ့သုံးတာပေါ့နော် is she an actress is she an actress သူမဟာရုပ်ရှင်အမျိုးသမီးဇာတ်ဆောင်လားပေါ့ actress ဆိုတာအမျိုးသမီးဇာတ်ဆောင်လားအမျိုးသမီးတရုပ်ဆောင်လားပေါ့ is she an actress သူမဟာအမျိုးသမီးဇာတ်ဆောင်လား yes she is ဟုတ်ပါတယ်သူမဟာအမျိုးသမီးဇာတ်ဆောင်တယောက်ပါ no she is not သူမကတော့အမျိုးသမီးဇာတ်ဆောင်တယောက်မဟုတ်ပါဘူး she is a waitress she is a waitress သူမကတော့အမျိုးသမီးစပွဲတယောက်ပါစပွဲတွေမျိုးသမီးပါနော် she is a waitress သူမစပွဲတွေမျိုးသမီးပါ is she an actress yes she is no she is not she is a waitress okay number 5 is Mr. Gray a cook C-O-C-K cook နော် COCK cook ဆိုတာက sorry COOK ဒီမှာ COCK ကိုချက်ဖတ်ပြတာမှာ COOK sorry I made mistake COK cook is Mr. Gray a cook is Mr. Gray a cook Mr. Gray ကသမင်းချက်လားမေးတယ်ပေါ့ no he is not သူသမင်းချက်မဟုတ်ပါဘူး he is a waiter he is a waiter သူကစပွဲတို့မျိုးသားဖြစ်ပါတယ် waiter သူကစပွဲတို့မျိုးသားတယောက်ဖြစ်ပါတယ် is Mr. Gray cook no he is not he is a waiter သူကစပွဲတို့မျိုးသားတယောက်ပါနော်မ Mr. Gray MR Mr. နော်ရှိဝါမှာတုံးခဲ့တဲ့ Mr. ဒီမျိုးသားတွေမှာတုံးနေတာ Mr. ပေါ့နော်ရှိရနေပြီးတော့မှဦးပေါ့မြန်မာဆိုရင်တော့ဦးဘသူအဲ့လိုပေါ့နော်ဦးကျော်စွာဦးလာမျိုးဒီလိုမျိုးလေးပေါ့ဦးဆိုမလဲ Mr. Gray is Mr. Gray a cook no he is not he is a waiter okay now number 6 is Mr. Smith a soldier now Mr. Smith ဟာစစ်သားလား no he is not မဟုတ်ပါဘူးသူကစစ်သားမဟုတ်ပါဘူး sorry ဒီမှာ I mistake he is a writer သူကစာရေးဆရာတယောက်ပါ he is a writer သူကစာရေးဆရာတယောက်ပါ is Mr. Smith a soldier no he is not he is a writer နော်သူကစာရေးဆရာတယောက်ပါ are you a boxer ဆိုတာ
laway the ma boxer laway to our boxing to no boxer are you a boxer minga laway the mala kanya laway the mala no boxer kanya laway the mala me laway the mala no I'm not nga laway the ma mho ba bu I am a sportsman nga sapo the sportsman I am a sportsman nga agaza the ma tiyaw ba no I am a sportsman nga ga agaza the ma tiyaw ba I am a footballer nga polong the ma tiyaw ba footballer so polong the ma are you a boxer no I'm not I am a sportsman I am a footballer polong the ma tiyaw ba number shit is John an actor no is John an actor John တရုပ်ဆောင်လားအမျိုးသားဇာတ်ဆောင်လားမိရပေါ့ No he is not သူကအမျိုးသားဇာတ်ဆောင်မဟုတ်ပါဘူး He is a wrestler သူကနဗန်သမားတစ်ယောက်ဖြစ်ပါတယ် Is John an actor No he is not He is a wrestler Number 9 Is it a dollဒါအယုတ်လာပေါ့နော် IT ဒီဘာကြောင့်တုံးလဲတော့တက်မဲ့အရာကိုထုမလို့အဲ့ကိုတုံးလိုက်တယ် Is it a doll No it is not မဟုတ်ပါအဲ့အယုတ်မဟုတ်ဘူး It is a statue statue ဆိုတာရုပ်ထုနော်မဟုတ်ပါဘူးအဲ့ဒါအယုတ်မဟုတ်ဘူး It is a statue ဒါကတော့ရုပ်ထုဖြစ်ပါတယ် Is it a doll No it is not It's a statue ဒါအယုတ်ဖြစ်ပါတယ် Number 10 Are they farmers နော်သူတို့တွေကလယ်သမားတွေလား Are they farmers သူတို့ကလယ်သမားတွေလား No they are not မဟုတ်ပါဘူးသူတို့ကလယ်သမားတွေမဟုတ်ပါဘူး They are merchants ဘာ full stop လေးချမယ် They are merchants သူတို့ကကုန်သည်တွေဖြစ်ပါတယ် merchant ဆိုတာကုန်သည် Are they farmers? No, they are not. They are merchants. Okay, 11. Is it a river? I'm a river so I'm me. Is it a river? Da mi la bo. No, da mi la. No, it is not. Mo ba u da mi mo ba u. It is a creek. Full story cha ba me. It is a creek. Da ga chang ngel li ba. Is it a river? No, it is not. It is a creek. Number 12. Are these sweets? Are these sweets? Are these sweets? No, they are not. They are chocolates. They are chocolates. Are these sweets?ဒါလည်းတရားလုံးနေလား No they are not မဟုတ်ပါဘူးတရားလုံးနေမဟုတ်ပါဘူး They are chocolates ဒါတွေက chocolate တွေဖြစ်ပါတယ် Is that tea အဲ့မှာဒီနေရာမှာကြည့်ရမှာက sweet เนาะအဲ့တော့အများကြီးဖြစ်တဲ့အဒီကေမသုံးဘူး chocolate အများကြီးနေမှာအဒီကေမသုံးဘူး Number 13 Is that tea ဒါလည်းဖေးလား TAT လည်းဖေးမှာကျွန်တော်တို့ accountable noun ဖြစ်တဲ့အတွက် article မသုံးထားဘူးเนาะ Is that tea ဒါလည်းဖေးလား No it is not မဟုတ်ပါဘူးဒါလည်းဖေးမဟုတ်ပါဘူး It is coffee နော် it is coffee ဒါ coffee ဖြစ်ပါတယ် It is coffee ဒါ coffee ဖြစ်ပါတယ် 15 Is this man a fisherman fisherman ဆိုတာကFISHERMAN fisherman yeah fisherman တငါတယ်နော် fish ဆိုတာငါလုတ်တဲ့လူပေါ့ Is this man a fisherman ဒီလူကပေါ့နော်ဒီလူကဘယ်နဲ့တငါတယ်လားပေါ့နော်တငါတယ်လားလို့မိတာ No he is not မဟုတ်ပါဘူးသူတငါတယ်မဟုတ်ပါဘူး He is a hunter သူကမုတ်ဆွေးဖြစ်ပါတယ် Is this man a fisherman? No, he is not. He is a hunter. သူကမုတ်ဆိုးဖြစ်ပါ hunter. He is a hunter. သူကမုတ်ဆိုးဖြစ်ပါတယ်
Number 15. Is that man a judge? Judge ဆိုတာတရားသူကြီး Is that man a judge? ဟိုလူကြီးကတရားသူကြီးလား No, he is not. မဟုတ်ပါဘူးသူကတရားသူကြီးမဟုတ်ပါဘူး He is an advocate. Advocate. He is an advocate. သူကရှင်းနေတရားဖြစ်ပါတယ် Is that man a judge? No, he is not. He is an advocate. 16. Is that a college? C-O-L-L-A-G college ဆိုတာ college ကျောင်းလား Is that a college? ဟိုက college ကျောင်းလား No, it is not. Full story ချပါမယ် No, it is not. မဟုတ်ပါဘူးအဲ့ဒါ college ကျောင်းမဟုတ်ပါဘူး It is a school. အဲ့ဒါကစာသင်ကျောင်းဖြစ်ပါတယ် Is that a college? No, it is not. It is a school. Number 17. Is Mr. Gray a headmaster? Headmaster. Is Mr. Gray a headmaster? Mr. Gray ကျောင်းအုပ်ကြီးလား No, he is not. မဟုတ်ပါဘူးသူကကျောင်းမဟုတ်ပါဘူးအဲ့တော့ Mr. Gray နေရာမှာသူကဒီပုဂ္ဂလနာမ်စားလို့ခေါ်တဲ့ personal pronoun ပြောင်းသုံးလိုက်တယ် Mr. Gray ကိုပြန်မသုံးတော့ဘူး No, Mr. Gray is not မသုံးတော့ဘဲနဲ့ he ကိုသုံးလိုက်တယ်နော် Mr. Gray ရဲ့အစား he ကိုပြောင်းသုံးလိုက်တယ် No, he is not မဟုတ်ပါဘူးသူဆိုတာကဒါ Mr. Gray ကိုပြောတာပဲနော်သူကကျောင်းမဟုတ်ပါဘူးတဲ့ He is a principal. He is a principal. Headmaster ဆိုတာကျောင်းအုပ်ဒီဒါဒီအထက်တန်းကျောင်းနေ prep เนาะဒီကျောင်းနေမှာအောက်တဲ့ကျောင်းအုပ်ကိုခေါ်တယ်အဲ့တော့ no မဟုတ်ဘူးပေါ့နော် he is not he is a principal နော် he is a principal ဆိုတာ college ကျောင်းအုပ် he is a principal ဆိုတာသူက college ကျောင်းအုပ်ဖြစ်ပါတယ်18 is he a physician? Is he a physician? သူကဆေးဆရာတယောက်လား physician ဆိုတာဆေးဆရာတယောက်လား No, he is not. မဟုတ်ပါဘူးသူကဆေးဆရာတယောက်မဟုတ်ပါဘူး He is a compounder. သူကဆေးဆက်သူဖြစ်ပါတယ် Is he a physician? No, he is not. He is a compounder. သူကဆေးဆက်သူဖြစ်ပါတယ် 19. Is Mr. Smith full story time. Is Mr. Smith a dentist? Mr. Smith သွားဆရာဝန်လား No, he is not. မဟုတ်ပါဘူးသူကသွားဆရာဝန်မဟုတ်ပါဘူး He is a surgeon. သူကခွဲစိတ်ကူဆရာဝန်ဖြစ်ပါတယ် He is a surgeon. သူကခွဲစိတ်ကူဆရာဝန်တယောက်ဖြစ်ပါတယ် Is Mr. Smith a dentist? No, he is not. He is a surgeon. Okay, 20. Is John an English or a French? John အင်္ဂလိပ်လူမျိုးလားပြင်သစ်လူမျိုးလား He is an English သူကအင်္ဂလိပ်လူမျိုးဖြစ်ပါတယ် Is John an English or a French? He is an English. Are they Chinese or Japanese? Japanese သူတို့ကနော်တရုတ်လူမျိုးလားတရုတ်လူမျိုးတွေလားဂျပန်လူမျိုးတွေလား They are Chinese. သူတို့ကတရုတ်လူမျိုးတွေပါ They are Chinese သူတို့ကတရုတ်လူမျိုးတွေပါ They Chinese or Japanese? They are Chinese သူတို့ကဒါတရုတ်လူမျိုးတွေဖြစ်ပါတယ်ဆိုပြီးတော့မှဒါကျွန်တော်တို့တဲ့ business daily use it နေ့စဉ်အသုံးလေးပါပဲเนาะဒါစကားပြောပါပဲအပြန်လဲကိုယ့်အကိုလေ့ကျင့်ပြီးတော့မှဒါ practice လုပ်မယ်ဆိုလို့ရှိရင်ဒီစာကြောင်းတွေဒီကျွန်တော်တို့တဲ့အများကြီးဒါလေ့ကျင့်ခန်းအတွက်ကိုယ့်ရဲ့လေ့ကျင့်မှုအတွက်ကိုအများကြီးဒါအကျိုးရပါတယ်เนาะဒီစာကြောင်းနေရာမှာအစားထိုးပြီးတော့မှလေ့ကျင့်မယ်ဟောစကားလုံးတွေကိုပြောင်းလဲပြီးတော့မှလေ့ကျင့်မယ်ပြောင်းလဲပြီးတော့မှရေးထားမယ်စာကြောင်းတွေအများကြီးဆိုလို့ရှိရင်ဒါကိုအတွက်စာကြောင်းတွေဒီဒါ daily use မှာအများနဲ့အသုံးဝင်မယ်စာကြောင်းတွေဖြစ်ပါတယ်စကားပြောတွေဖြစ်ပါတယ် Okay နော်ကျွန်တော်တို့ဒါဒီနေ့သင်ခန်းစာတော့လောက်ဖြစ်ပါတယ်ကျွန်တော်ရဲ့သင်ခန်းစာကိုဒီနေ့လောက်ပဲရမှာဖြစ်ပါတယ်နောက်ထပ်လည်းမိတ်ဆွေတို့ ਨੇ ကျွန်တော်ဆက်ပြီးတော့မှဒီအင်္ဂလိပ်စာသင်ခန်းစာတွေကိုဆက်လက်ပြီးတော့မှသင်ကြားပေးတာအောင်မှာဖြစ်တယ်ကျွန်တော်ရဲ့ channel လေးကိုလည်းပဲ subscribe မလုပ်ရသေးရင် subscribe လုပ်ခဲ့ရပါတယ်ခင်ဗျာ Okay ကျွန်တော်ရဲ့သင်ခန်းစာကတော့ကျွန်တော်ပဲဖြစ်ပါတယ် Today our lesson that's all. See you next lesson. May you be happy and healthy all my students. Okay, bye bye.